အခုအောက်တိုဘာလရောက်ပြီမဲ့ဂျာပန်တွေပြည်နေတာကိုတွေ့ရမှာပါဂျာပန်များဒီစူလိုင်လာတဲ့ဂျုံလာများတွေပြည်နေရှိတယ်အောက်တိုဘာလတွေပင်ပန်းဖွေရန်ရှာပါသည်နောက်တစ်ဂျာပန်တွေပြည်တဲ့အခါသွားလင်မဲ့ဂျာပန်တွေရဲ့ခန်းနာတဲ့မြင်ကွင်းနဲ့မိတ်ဆက်ပေးလိုက်ပါတယ်ဂျာပန်များဒီအရာရှိတော့ကြောင့်၎င်းတို့ဒီရေပေါ်တွေပေါ်နေတော့ရေကြီးပကြီးတာဟုထင်ရသည်ဂျာပန်တွေရဲ့ချင်းနုဆရာကောင်းတဲ့မြင်ကွင်းတွေကိုခံစားရင်တပတ်တဲ့အမတ်တရားတွေကိုတတိယနေပါတဲ့ရှုဖတ်ဆန်းချက်သုံးမြင်ကွင်းကိုခံပြီးပါအရှိတ်ပိုင်းနိုင်ငံများဂျာပန်များကိုတော်ဝင်မိသားစုများသည်ပုံဆောင်အစဲအတန်းကိုပြသရန်အသုံးပြုကြသည်ကိုရီးယားမှာတောင်နန်းတော်မှာရှေးပြင်းများနေထိုင်ရာဂျာပန်တွေအများကြီးတွေ့နိုင်တယ်ဒီနေရာကနေရာပါတရုတ်ဂျာပန်များကိုကိုရီးယားတွင်ပထမဆုံးမိတ်ဆက်ခဲ့သည်ရှေးခေတ်ကစိုက်ပျိုးခဲ့သည်ဂျာပန်ကိုရှေ့ခေတ်ကတည်းကအစားအသောက်ကောင်းအဖြစ်အသုံးပြုခဲ့ကြသည်။ဂျာပန်နဲ့ဂျာရွက်ဆန်တို့သည်ဥပမာကောင်းများဖြစ်သည်။လက်ဖက်ချောက်အဖြစ်လဲတောက်နိုင်သလိုလက်ဖက်ရွက်ကိုဂျာရွက်နဲ့ထုတ်တင်နေရလေ။ဖြစ်ပါတယ်။ဂျာပန်အရွက်တို့ကိုအချောက်ကန်းရီဆက်ထားပါ။၎င်းတို့ကိုလက်ဖက်ရွက်အဖြစ်အသုံးပြု၍ပြည်ပြရာမှတစ်ခုတွင်နှိပ်စက်ခဲ့သည်။ဂျာပန်လက်ဖက်ရည်သည်ဂျပန်ပေါ်တွင်သုံးမျိုးထဲမှတစ်ခုဖြစ်သည်။ဟိ၊ဒီနာမည်ကြီးသည်အသားသောအမျိုးသမီးအများစုသည်သူမ၏အကြိုက်ဆုံးအစားအသောက်လက်ဖက်ရည်ကိုစောက်ကြသည်။ဂျာဖြူလက်ဖက်ချောက်ကိုပထဝီဝေအမတ်အသားတွင်လက်ပုံတင်ထားသည်။ဆနစ်ပူရီယားသမ္မတနိုင်မည်။အချို့နေရာများတွင်ဂျာပိုင်းရွက်ကိုအမုန့်ဖြစ်အောင်ချိန်ပြီးလက်ဖက်ချောက်အဖြစ်စားသုံးကြသည်။ဒုမဟုတ်ကင်းပွဲများတွင်ထဲပါ။ဒါအပြင် S and V ရှင်ရဲ့အပိုင်းရှစ်မှာလည်းဂျာရွက်နဲ့လှုပ်ထားတဲ့ဟင်းမျိုးစုံပေါ်လာတယ်။နောက်ပြီးဂျာပန်မုန်တာမှမဟုတ်ဂျာရွက်ပေါမုန်ရောင်းတဲ့နေရာတွေရှိတယ်။အထက်တွေပေါ်ပြထားသည့်အတိုင်းဂျာရွက်ဒီအလိုကြီးမှပြီ။ရေမဆိုးအောင်ထို့ကြောင့်၎င်းတို့ကိုခင်မီဘလတ်စတစ်အိတ်များကဲ့သို့ရည်ရွယ်ချက်တစ်ခုပင်အတွဲရခင်ကအသုံးပြုခဲ့ကြသည်။အထူးသဖြင့်ဂျာပန်ရွက်ဒီအဆိုးတန်းများသောအစားအစာများကိုချက်ပြုတ်ရသည်။အလုံးအသုံးဝင်သည့်အစားငါးစားအစားရှိတဲ့တရုတ်ကန်တော်ဝင်မှဖုန်ကြီးမကျော်ခင်ပုံနောက်ပြောင်းများအောက်ခံစစ်ရာရှိတူဖြစ်ခဲ့သည်လူတွေကိုတောက်ရက်တဲ့သူကအသားဆယ်ပေါက်တောက်တယ်အတုံးတေးတေးလေးတွေ့ပြီးဂျာပန်ရွက်နဲ့ထုတ်လိုက်တယ်